မာတို့ fish မှာတင်ထားတဲ့လေဒီ dryer လေးကိုလေပို့ပေးလို့ရတာရှင်ဟုတ်ဒါဆိုလို့ရှိရင်ညီမကလိပ်စာလေးပို့ပေးလိုက်ပါမယ်နော်ဟုတ်ကဲ့ပါဟုတ်ကျေးဇူးပါရှင်လူသားတိုင်းရဲ့ဒုတိယမျက်နှာပါအခုရဲ့စပင်လေးကို electronic ပစ္စည်းတစ်ခုသုံးကြပါမယ်သူကတော့ Sonic မြန်မာက electronic ပစ္စည်းပါဒီပစ္စည်းလေးကဆိုလို့ရှိရင်တော့3,000 ampere နဲ့1600 watt အားရှိရဲ့သူ့မှာဆိုလို့ရှိရင်တော့3 watt ဝင်ပါတယ် attachment ကပါတဲ့အတွက်ကြောင့်မို့လို့ဗီဒီယိုတွေစပင်နဲ့ပတ်သက်ပြီးတော့လုပ်လို့ရတာတွေအများကြီးပဲဒါကိုဒီမှာခါရဲဆက်ကြပေးကြပါမယ်ရှင်ဒီဟာလေးဆိုလို့ရှိရင်တော့ဗီဒီယိုရဲ့စပင်ဒီအဖြောက်အသားအတွက်ရန်ကိုအသုံးဝင်တဲ့ပစ္စည်းလေးကသူ့မှာဆိုလို့ရှိရင်ခလုတ်က power close ပါမယ်နောက်တစ်ခုကကျတော့ဒီဟာလေးကိုကြာလေးနှိပ်ထားလိုက်မယ်ဆိုလို့ရှိရင်တော့ဒီအေးလေးပို့ပြီးတော့ထပ်ပြီးတယ်သူကတော့ကြာလေးပို့ပြီးတော့နှိပ်ပေးရမှာပေါ့နော်ဒီနှစ်ခုမှာဆိုလို့ရှိရင်လေပန်ကာရဲ့ဒီဟာကတော့ဒီဘက်ခြမ်းကတော့အပူပါရှင်အဲ့တော့ဒါလေးတွေကိုကိုယ့်အနေကိုချိန်ပြီးတော့မှသုံးကြည့်လို့ရမယ်ဒီဒါဆိုလို့ရှိရင်ဒီစပြီးတော့ပြင်ကြပါမယ်ရှင်ဒါလေးကတော့သူ့ရဲ့လေထွက်အားအတန်လေးပါရှင်ဒီမျိုးလေးတက်လိုက်ရမယ်ကဲဒါဆိုရင်ဒီစပင်အဖြောက်အတွက်ကိုသုံးပြပေးပါမယ်အခုဒီပုံစံပြမှာတော့ရဲ့ဒီရှေ့ကဒီစပင်ဒီညာလေးကိုပေါ့နော်အဲ့ဒါကိုတော့ဒီကဒီညာလေးနဲ့သုံးပြပါမယ်အဲ့ဒါဆိုရင်တော့ဝီလိုချင်တဲ့ဒီပေါ်ဝိုင်းပုံစံလေးရပြီပေါ့နော်အဲ့ဆိုရင်ဒီအပေါ်ကဒီညာလေးကိုတကယ်လို့တချို့လိုမျိုးတကယ်ပွားတဲ့လူတွေဆိုရင်တော့တသိက်ကလေးဖြစ်အောင်လုပ်လို့ရတဲ့ဟာလေးကတော့ဒီဟာလေးပါဒါလေးတော့ဝီထပ်ပြီးတော့လုပ်ပြပါမယ်နော်အခုဒီသုံးပြထားတဲ့ attachment တွေကဒီကောက်ထားတဲ့လူတွေအတွက်အရင်ကအဆင်ပြေနေပါတယ်ရှင်ဒီမှာဒီလောက်တောင်အဆင်ပြေလေသူ့တန်းကြည့်မယ်ဆိုထိုင်ဆန်နဲ့အောင်နည်းနည်းဆင်တူတယ်ဒါမဲ့ထိုင်ဆန်မဟုတ်ဘူးစောင်းနေမြန်မာကပါဒီပစ္စည်းလေးကိုဝယ်လို့ရမယ် page ကိုဝီလင်းထားထားပြီးမယ်ပစ္စည်းအသစ်ထွက်ထားတာလေးဝီရအဲ့လိုပစ္စည်းကောင်းလေးတွေတွေ့ရဆိုလို့ရှိရင်ဝီရဲ့ customer တွေအရန်ကိုပြချင်တာစောင်းနေမြန်မာ hair dryer